Hello အားလုံးမင်္ဂလာပါဘောလုံးမချန် Channel လေးကနေတူတူပါတယ်ဆိုတော့ကျွန်တော်တို့လက်ရှိလို့တင်မှာ Manchester United ရဲ့ဘက်ကတော့လက်ရှိ officially စာချုပ်လာခဲ့တဲ့အပြောင်းအရွှေ့ရှိပါတယ်ဒါကတော့နောက်ခံကစားမားဖြစ်တဲ့ Lisandro Martinez ပေါ် United တင်ရဲ့ဘက်ကဒီကစားမားဖြစ်သူကို9နှစ်စာချုပ်နဲ့သူတို့ေခွန်နိုင်ခဲ့တဲ့2029ခုနှစ် ဂျွန်လာထီတက်တန်းရှိတဲ့စာချုပ်နဲ့ဒါချုပ်ဆိုခဲ့တာပါကစားမားကိုဒါပြင်ဒီကစားမားကဒီကစားမားအတွေ့ယူနိုက်တက်ပြေမှာကပေါ့နော်ဒါကန်တက်ကူးပြောင်းရွှေ့ကြည့်ယူရို50နဲ့အပေါင္55တန်းယူရို58တန်းနဲ့နောက်ထပ်အပိုစုကြည့်ယူရို100တန်းမှာထပ်ပြီးတော့ပေးရမှာဆိုတော့ဟိုကလပ်တင်းမှာဆိုလျင်ရာဖိုင်းဘာရန်တို့ဟယ်ရီမကွိုင်းယာတို့နော်ဒါဗီတာလီနီလိုလိုမျိုးကစားမားတွေရှိနေတဲ့ဂျာတွေကနောက်ခံကစားမားတယောက်ကိုလိုအပ်ချက်အနေနဲ့သူတို့ ठी ထပ်ပြီးတော့ခေါ်ခဲ့ရတယ်ဒီကစားမားကလည်းလရှိမှာရောက်လာပြီဆိုတဲ့အခါကျတော့ Leicester City Marines ဟာ Premier League မှာဘလောက်ထိနော်အာအဆင်ပြေနိုင်ပါလေပေါ့ဒါကပြည်သက်တည်းရဲ့အကြောင်းမှအများကြီးစိတ်ဝင်စားနေတဲ့အချိအနှီးတည်းပေါ့ဟိုအကောင်းဆုံးကတော့ဗျာတည်တယ်မလားဒီကစားမကူစောင့်ကြည့်ရမှာပဲပေါ့ဒါပေမဲ့ဒီညမှာ United တင်းရဲ့ဘကဒီကစားမကူခေါ်ဖို့ဂျူးပန်းတဲ့ညမှာ Arsenal နဲ့အပြန်ခေါ်ခဲ့တယ်။အဲအခြားသာတို့မှာ Arsenal တင်းရဲ့ဘကတည်တယ်မလားဒီအရင်အုံဆုံးကင်းလန်းလာရည်နဲ့ထိထိရရရုပ်လို Arsenal တင်းရမှာကအမှန်တကယ်ဂျူးပန်းခဲ့တာဒါပေမဲ့ အိဂျေးဘကသူတို့လူချင်းဇင်းုန်တကူကိုတတ်မှတ်ပေးလိုက်တဲ့ခါမှာအာဆင်နယ်ကအဲ့ဒီဇင်းုန်ကိုအဒီပေါ်တော့လစ်စန်ဒိုမာန ेस တို့တွေသူတို့ဒီအက်ထလတစ်တုံးမှာမဟုတ်ဘူးဆိုတဲ့ပုံစံမျိုးနဲ့နောက်ဆုတ်သွားတယ်နောက်ဆုတ်သွားပြီးတော့ယူနိုက်တက်ပြန်ကအမှန်ကန်ခေါ်ခဲ့ရမှာပြီးခဲ့တဲ့နေ့တွေက officialy เนาะဒါကလပ်ချင်းရဲချာမရေဖြစ်ဖြစ်ကစားမားကစားမားနဲ့ဟောကနော် agreement ညီပါရရပြီးတော့လက်ရှိမှာ officialy ကြီးညာနိုင်ခဲ့တာပေါ့ဆိုတော့ဒီနေရာမှာယူနိုက်တက်မှာကဒီမေကွန်းထုံးစရာတွေရှိလာတယ်ဘာကြောင့်လဲဆိုတော့သူတို့မှာ senior center back 6ယောက်ရှိပြီးသားပေါ့ အဲဒီလေကမှဒါ Excel 20B ရဲ့ကျွန်တော်ဒါ Fee Jones ရဲ့အဲပြောရချင်းကျွန်တော်တို့ဘယ်ပါအရဘိုင်းရေဆိုတာကရောင်းချဖို့ပြင်ဆင်ထားတဲ့စားမားသုံးဦးပေါ့နော် Listen to Marines <laughs> ရောက်လာပြီဆိုတဲ့အခါကျတော့အဲဒီစားမားတွေကဒါရောင်းချမယ့်စားမားတွေကိုရောင်းအောင်ရောင်းချမှရတော့မယ်။ဒါလို့တကယ်သူတို့ကလတီမအဲဒီသုံးယောက်နှုတ်လိုက်လို့ရှိရင်တော့မှဟိုဂျန်နီတိတဲ့စားမားတွေကမကွာရလိုရာဖိုင်ဘာတန်တို့ဗီတာလီတို့လို့ဂျန်နေတယ်။အဲဒီနေရာမှာ Listen to Marines ရောက်လာပြီဆိုတဲ့အခါကျတော့ဒီနောက်ခံလူတွေနေရာမှာဘယ်သူကနေရာရမှာလဲပေါ့။ အဲကြောင့်လေဆိုတော့ Lisandro Martinez ဆိုတာကအသစ်ဝင်လေတဲ့ကစားမဖြစ်တဲ့ညပြပြတဲ့ Everton ရဟရဲ့စိတ်ကြိုက်ကစားမတွေဖြစ်တဲ့အတွက်ဒီပုံမှန်လူကပွဲထုတ်ခွင့်တော့ကတော့ကျွန်တော်မခက်ခဲဘူးလို့ပြောလို့ရတယ်။ဒီကြားထဲကမှတည်တယ်မလား Vital Lindelof နဲ့ Harry Maguire ကနေရာလူရမယ်အနေထားပါ။တချို့ပြိုင်တက်တွေကကြတော့တည်တယ်မလားဟာနော်ကွင်းလေခန်းစီကစားမဖြစ်ဖြစ်နော်ဒါတုံးလို့ရတယ်ဟေးဘာညာဆိုပြီးတော့မျောလိနေကြပါမိ့ Everton ရရဲ့ဘက Center back ဖြစ်တုံးမှုပဲသူကခေါ်ထားတာဖြစ်တဲ့အတွက်အဓိကအပြင်တော့ Raphael Varane နဲ့ da listen to martinez sa united tin ye da uza be pwe twa kwin ya de kazama ne ao phet la bu ga do chain ti ne a ke lu rafael baran da dan ya pyet na ri kin nge me so lo shin bo di nya ma me kwun thoke sia de khu ga baran da a de lu myo chan khan mu ma pi wa lo dan ya pyet na ri ba ri shi ni de so lo shin martinez ne ba du pwe twa kwin ya ma ne bo a thin ngon daw laba ga hedi magwan ya si ma shi da phet de lo hedi magwan ya ha ပြုံးပြုံးလို့ဒီပေါ်တော့ဒါ built-in playing နေပါလေစတင်ကစားရမှာသူ့စီကပဲစတဲ့အတွက်သူ့ကိုကျွန်တော်တို့ကဒါပွဲထွက်ခွင့်ရမယ်လို့အလုံးကမျှော်လင့်ကြပြီမဲ့ Vitalin လောကသူ့ထက်ပူပြီးတော့ကောင်းအောင်ကစားနေတဲ့သူပေါ့နော်ဒါ Harry Maguire ထက်လည်းမြန်အောင်ကစားနေတဲ့ Long Ball Stevie ဘာတွေမှာဆိုလို့ရှိရင်လည်းဒီမကွိုင်းရားထက်စားလို့ရှိရင် Linildo ရဲ့ Long Ball တွေကပူပြီးတော့ကောင်းနေတယ်လို့ကျွန်တော်တို့ပြောလို့ရတယ်။ဆိုတော့ Edit တန်ခါရဲ့လက်အောက်မှာကျွန်တော်တို့ဒါအသိန်းကောင်းဆောင်ဖြစ်ပြီမဲ့မကွိုင်းရားက အတိုင်းအတာတစ်ခုဒီနေရာပျောက်နိုင်ဖို့ရှိတယ်ဗောဒါကတော့ကျွန်တော်တို့အနေနဲ့ဒါခံမကြီးပေါ့ဗျာတကယ်တကယ်အဆင်ပြေမလားဒီမာတီနက်စ်ကရောကျွန်တော်တို့ပြည်သက်ဒီမျိုရင်းလို့အဆင်ပြေပါ့မလားဆိုတော့ကတော့အတိုင်းအတာတစ်ခုကြီးစောင့်ကြည့်ရမပေါ့တေဂျာတာတစ်ခုဒါဒီဂဇာမာကဒီဟာလန်နိုဘာလိုနဲ့လေဗောနော်ဒါချန်ပီယံလိအုပ်စုမှာဒေါမွန်နဲ့စုံတွဲခဲ့ရတုန်းကဒါဟာလန်နိုဘာလိုကိုထိမ့်ပြနိုင်ခဲ့တာနောက်ပြီးလို့ရှိရင်လက်ရှိမှာဒါဝီနိုနက်စ်တို့ဘာလိုဆိုလို့ရင်းနေပဲဒါသူတို့တွေချန်ပီယံလိမှာတွေ့တဲ့အခါမှာဂဇာမာကနောင်နူနက်စ်တို့ဘာလိုကိုထိမ့်ပြခဲ့တာဒီလိုကြောင့်ပြည်သက်ဒီဘက် ဒီကစားမဲကစားပုံတွေကဒီကစားမားဟာအင်မတန်ကိုအံဝင်ခွင်ကျဖြစ်တယ်လို့နောက်ကနေလူတွေညားကနေပြီးတော့ဒါ long ball တွေပါပြီးတာတွေ, cladding and budget play တွေကြီးစားတာတွေ,မြန်ဆန်တဲ့အရာတွေရှိရာတွေအကြောင်းပေါ့နော်ဒီကစားမကိုအများကြီးမြှော်လင့်ထားတာဒီညမှာပြောချင်တဲ့ဥပဒေကျွန်တော်တို့ listener တို့ Martinez မှာကအားနေချက်ကပါနေဆိုတော့အချက်မောင်းပြင်နာပဲကစားမက 9b 30တာရှိတဲ့ဖြစ်တဲ့အတွက် Premier League မှာဒီတကယ်တကယ်ကိုတန်တန်မာမာကစားမကြီးနဲ့ရှယ်မင်းကစားတော့မယ်တကယ်လူထွားကြီးနဲ့ကစားတော့မယ်ဆိုတဲ့ခါရီမှာ တကယ်အဆင်ပြေနိုင်မှာမလားဗောဒါကမိကွန်းထိုးစရာဖြစ်နေတယ်ကျွန်တော်တို့ဒီဘယ်လိုပြောလဲ EJ EJ ဒီဘယ်လိုပြောတာ Netherlands League မှာ గ စားတာအတိုင်းအတာတစ်ခုဒီကောင်းနိုင်ပြီမဲ့ Premier League မှာတကယ်ကျွန်တော်တို့မျှော်လင့်လို့ဖြစ်လာနိုင်မှာမလားဗောဆိုတော့ဒါဟာ United အသင်းပြတော့เนาะဒါအတိုင်းအတာတစ်ခုဒီစောင်းကြည့်ရမယ် గ စားမှာမတွေ့လို့ဒီ గ စားမှာပုံမှန်တုံးလိုက်တဲ့ငွေကမနေဘူးဗာနော်မနေဘူးပေါင်သား90လောက်ဒါအနည်းဆုံးရှိတယ်ဆိုတဲ့ကကြတော့ ဒီ PR နဲ့ငွေကြေးတွေကစားမဖြစ်တော့တန်အောင်ချီဆုံးပြနေမှရမှာဆိုတော့အခါကျတော့လက်ရှိတော့ဒီ United တင်ကဒါ listen to Martinez ကို officially ခေါ်လိုက်နိုင်ခဲ့တာဖြစ်တာကြောင့်နောက်ခံလူတွေနေရာမှာဘယ်သူတွေဟာပို့ပြီးတော့နေရာရနိုင်ပွဲရှိနေတယ်။ Raphael Varane ကအတွေ့အကြုံကြီးဒီပေါ်တော့ဒါဒီဘယ်လိုပြောလဲကျွန်တော်တို့ physically ရတော့ဒါလုံးဝအနေကျက်မရှိဘူးပေါ့နော်။ဒဏ်ရာပြဿနာတွေဘာမှမရှိဘူးဆိုလို့ကျွန်တော် listen to Martinez နဲ့ Raphael Varane ဟာဦးစားပေးတုံးစားမဲ့နောက်ခံခံစစ်အတွဲတွေအဖြစ်ကျွန်တော်မြင်နိုင်တယ်။ အကယ်လို့ဗာရန်ကပြီးခဲ့တဲ့ရက်ရက်ကလိုမျိုးတန်ရပြဿနာတွေကြုံနေသီးတယ်ဆိုလို့ရှင်ဒီ Vita Linlo နဲ့ Harry Maguire ဘသူကပုံပြီးတော့နေရာပွဲထွက်ခွင့်ရနိုင်မရှိမလဲစိတ်ဝင်စားဖို့ကောင်းနေပါပြီအကယ်လို့ Lisandro Martinez ရောက်လာလည်းပဲဒီကစားမလေးယောက်ကဘသူကပုံပြီးတော့ပုံမှန်နေရာအတွက်တည်တယ်မလားဒီအာမခန်ဂျေကြောင့်ချူမန်းသွားနိုင်မလဲစိတ်ဝင်စားဖို့ကောင်းနေပြီဆိုတော့ညီကူတို့ရောဘလူးမင်းညာလည်းလက်ရှိမှာယူနိုက်တက်အဘက Martinez ကို Overide ရောက်ခုန်နိုင်ခဲ့ပြီဖြစ်တာကြောင့် ကျွနတဲ့တဲ့ရဲ့ဦးသာဘေးနောက်ခံကစားမနေတော့ပါဘသူဘေးအတွဲကအကောင့်ဆုံးဖြစ်မယ်လို့မြင်ရတယ်ကွန်မတီမှာဝရမချက်ပြီးသွားခဲ့ဘူးမျိုးနေပါတယ်ကြီးချူအဗေရမေးဆွေများလုံးကိုချီးစည်မိုင်းတင်ပါတယ်